ကျမတို့နေထိုင်တဲ့ကဘာကြီးမှာကျမတို့လိုက်မမိတဲ့ထူးခြားဆန်းကျယ်မှုတွေနဲ့ပြည့်နေကြပါတယ်လူဝင်စားဆိုတာတကယ်ရှိတာလားအတိတ်ဘဝကဖြစ်ခဲ့တာတွေကိုရောတကယ်မှတ်မိနိုင်စွမ်းရှိနေတယ်ဆိုတာကိုရောလူကြီးမင်းတို့ယုံကြည်ကြပါသလားရှင်ဒါပေမဲ့ဒီလူဝင်စားပြည့်ရဲ့မှန်လေးကိုနားထောင်ကြည့်ကြပါအောင်ရှင်အသက်2နှစ်အရွယ်ကလေးငယ်တစ်ယောက်ကညာတိုင်းအိမ်မက်ဆိုးတွေမက်ပြီးလေရင်ပြတ်ကျနေပြီးမီးလောင်နေပြီးလူကထွက်လို့မရတော့ဘူးဆိုပြီးအော်ဟစ်ငိုယိုနေခဲ့ရင်လူကြီးမင်းဘယ်လိုထင်မလဲဒါဟာရိုးရိုးအိမ်မက်ဆိုးတစ်ခုမဟုတ်ပဲဒုတိယကမ္ဘာစစ်အတွင်းကအသက်ဆုံးရှုံးသွားခဲ့တဲ့တိုက်လေယာဉ်မှုတစ်ယောက်ကလေးငယ်တဦးအဖြစ်ပြန်လည်ဝင်စားလာခဲ့တဲ့ကမ္ဘာအစမ်းကျယ်ဆုံးလူဝင်စားဖြစ်မှန်တစ်ခုပါအမေရိကန်နိုင်ငံလူဝီစီယာနာပြည်နယ်မှာ1998ခုနှစ်မေလ1ရက်နေ့မှာဘရုစ်လိုက်နင်ဂါနဲ့အန်ဒရီယာလိုက်နင်ဂါတို့ကတားတရာမွေးဖွားခဲ့ပါတယ်ဒီကလေးရဲ့နာမည်ကဂျိမ်းစ်လိုက်နင်ဂါဖြစ်ပြီးသူ့အသက်2နှစ်အရွယ်ကစပြီးတူးဆန်းတဲ့အိမ်မက်ဆိုးတွေကိုညာတိုင်းမပါတော့တယ်သူကအိပ်ပျော်နေရင်ခြေလက်တွေတုံရင်ပြီးလေရင်မီးလောင်နေပြီးလူငယ်လေးထွက်မရတော့ဘူးဆိုပြီးညရည်ဆိုရွှဲကအော်ငိုတတ်ပါတယ်သူ့ရဲ့မိဘတွေကကလေးကိုစိတ်ပူပြီးမေးမြန်းတဲ့အခါမှာတော့အသက်2နှစ်အရွယ်ကလေးတစ်ယောက်လုံးဝမသိနိုင်တဲ့ဒုတိယကမ္ဘာစစ်တုန်းကတိုက်လင်ကြီးတွေအကြောင်းကိုအသေးစိတ်စပြောပါတော့တယ်သူစော့တဲ့ကစားစရာလင်ရင်လေးတွေမှာပါတယ် drop tank အကြောင်းတွေလင်ရင်အစိပ်ပိုင်းတွေကိုအတိအကျပြောပြခဲ့ပါတယ်ကလေးငယ်လေးဂျိမ်းစ်ဟာသူအတိတ်ဘဝတုန်းက Corsair လို့ခေါ်တဲ့တိုက်လေယာဉ်ကိုမောင်းနှင်ခဲ့တာဖြစ်ပြီးသူ့ရဲ့လေယာဉ်ဟာနက်တိုမာလို့ခေါ်တဲ့သင်္ဘောကြီးပေါ်ကနေပြန်တက်ခဲ့တာလို့ပြောပါတယ်ပြီးတော့သူ့ကိုဂျမန်စစ်တပ်ကပြစ်ချခဲ့တာဖြစ်ပြီးအဲ့ဒီအချိန်မှာသူ့ရဲ့ဘေးနားမှာဂျက်ကလာဆင်လို့ခေါ်တဲ့တငယ်ချင်းတစ်ယောက်ရှိနေခဲ့တယ်လို့ဆိုပါတယ်ပထမတော့သူမိဘတွေကကလေးကကစားစရာဗီဒီယိုတွေကြည့်ပြီးရှောက်ပြောတယ်ထင်ခဲ့ပေမဲ့ကလေးပြောတဲ့နာမည်တွေကိုသူ့ရဲ့ဖခင်ကလိုက်လံစုံစမ်းတဲ့အခါမှာတော့တကယ်ကိုစတိထစရာတက်တွေထွက်လာပါတော့တယ်သူ့ရဲ့ဖခင်ကဒုတိယကမ္ဘာစစ်မှတ်တမ်းတွေကိုအသေးစိတ်ပြန်လည်ကြည့်တဲ့အခါမှာတော့ကလေးပြောတဲ့ USS Natoma Bay ဆိုတဲ့တိုက်လေယာဉ်တင်သင်္ဘောကြီးတကယ်ရှိခဲ့ကြောင်းတွေ့ရှိခဲ့ရပါတယ်ပြီးတော့ပိုပြီးအံ့ဩဖို့ကောင်းတာကအဲ့ဒီသင်္ဘောပေါ်မှာတကယ်တာဝန်ထမ်းဆောင်ခဲ့ပြီးအသက်ရှင်ကျန်ရင်ခဲ့တဲ့လေယာဉ်မှူးဂျက်လာဆန်ဆိုသူကိုလည်းအသက်ထင်ရှားပြန်တွေ့ခဲ့ရပါတယ်သူ့ကိုတော့ရောက်မေးမြန်းတဲ့အခါဂျက်လာဆန်ကဟုတ်ပါတယ်ဒုတိယကမ္ဘာစစ်အတွင်း1945ခုနှစ်မတ်လ3ရက်နေ့မှာဂျပန်စစ်တပ်ရဲ့ပစ်ခတ်မှုကြောင့်အိုင်ယိုဂျီမာကျွန်းနီပင်လယ်ထဲကိုလေယာဉ်ပြစ်ကျပြီးအသက်ဆုံးရှုံးသွားတဲ့ကျွန်တော်တငယ်ချင်းလေယာဉ်မှုတယောက်ရှိခဲ့ပူပါတယ်သူ့နာမည်ကဂျိမ်းဟူစတန်ပါလို့အတည်ပြုပေးခဲ့ပါတယ်တိုက်ဆိုင်မှုကလူဝင်စားလာတဲ့ကောင်လေးရဲ့နာမည်ကလည်းဂျိမ်းဖြစ်ပြီးအတိတ်ဘဝကတည်ဆုံးသွားတဲ့လေယာဉ်မှုနာမည်ကလည်းဂျိမ်းဖြစ်နေခဲ့တာပါအတိတ်ဘဝကဂျိမ်းဟူစတန်မှာအမတယောက်ရှိခဲ့ပါတယ်ကလေးငယ်လေးဂျိမ်းရဲ့မိဘတွေကဒီအကြောင်းကိုသိသွားကြတဲ့အခါအဲ့ဒီအမဖြစ်သူထံသူတို့ရဲ့သားလေးနဲ့အတူသွားခဲ့ကြပါတယ်ကလေးငယ်လေးဟာအသက်အရွယ်ကြီးနေပြီဖြစ်တဲ့အမနဲ့တွေ့ဆုံတဲ့အခါမှာသူမရဲ့အိမ်တွင်းရေးလျှို့ဝှက်ချက်တွေသူတို့ငငယ်ကအကြောင်းတွေကိုအကုန်ပြောပြနိုင်တယ်လို့အမဖြစ်သူကပါငိုယိုပြီးဒါဟာသူမရဲ့မောင်အစ်စ်ဖြစ်ပြီးတကယ်လူပြန်ဝင်စားတာမှန်တယ်လို့ဝန်ခံခဲ့ပါတယ်ဒီဖြစ်ရပ်ကိုလူဝင်စားခြင်းအကြောင်းသူဒေသနာပြုလုပ်တဲ့ကဘာကျော်ပမောက္ခကြီးတွေကပါနှစ်ပေါင်းများစွာစစ်ဆေးခဲ့ပြီးဘာအမားရင်းမှာရှာမတွေ့ခဲ့တဲ့အတွက်ကမ္ဘာသမိုင်းမှာအထင်ရှားဆုံးနဲ့သက်သေအခိုင်အမာဆုံးလူဝင်စားဖြစ်ရမှန်အဖြစ်သတ်မှတ်ခဲ့ကြပါတယ်။အခုချိန်မှာတော့ကလေးငယ်လေးချင်းဟာအသက်ကြီးလာတာနဲ့အမျှအတိတ်ဘဝကအမှတ်တရတွေတပြေးပြေးပြောင်းဆုံးသွားခဲ့ပေမဲ့ဒီဖြစ်ရပ်ကတော့အခုထိသိပ္ပံပညာရှင်တွေရှင်းပြနိုင်တဲ့ဗေဒလူကြီးဖြစ်နေစေပါနော်။ဒီလိုလူပြန်ဝင်စားတဲ့အကြောင်းအရာနဲ့ပတ်သက်ပြီး comment မှာလူကြီးမင်းတို့ရဲ့မှတ်ချက်လေးတွေကိုလည်းပြောခဲ့ပါအောင်ရှင်။အဆုံးထိလိုက်ပါကြည့်ရှုအားပေးလို့ကျေးဇူးများကြီးတင်ပါတယ်ရှင်။